ကျွန်တော်တို့ဒီနေ့ Final Freddy 2ဆော့ကြမှာဖြစ်ပါတယ်ကဲကျွန်တော်ရွေးပါမယ်ကျွန်တော်ကအစင်းလိုက်ဆုံးပြကျွန်တော် show လုံးကြည့်လို့ကျွန်တော်သက်သက်ရွေးဆော့တာဗျကဲဘွားပဲထားမယ် Golden Freddy ဖြောက်မယ် Man Girl ဖြောက်မယ်ကဲဘောလုံးပွဲနဲ့ဆော့ကြတာပါဗျာ DS7 ဗျာဟုတ်ပြီပါပဲတော့မလို့တော့ပါနော်ကျွန်တော်ပါပဲမလို့ပဲပြောလဲရဘောလုံးဝမ်းရောက်ပြီရောက်ပဲရောက်နေပါပဲကအဓိကပဲဘာလို့သူအတန်မပေးဘူးပါဘောလုံးဝမ်းကပြောင်းနေဗျနွားလေးရောက်နေပြီကျွန်တော်ပါတီရော Forcy အဲ့ကောင်ကျွန်တော်တော်ဆော့မိခဲ့တယ်ဗျ Forcy ဆိုတာဘာမှမသိဘူးဗျဒါလာချောင်းလာတော့ဘလုံးဝမ်းရောက်နေဟုတ်ချောင်းမလာနဲ့ကိုမလာနဲ့ကိုဟာရောက်ပြီတော့ဘာလို့ကြရပတ်ပါကြလာအောင်တိုက်ပါဘာပေါ်လုံးပွားလာပါတွားရည်ဒီအောက်လာဆက်ရတယ်ဝါစပိတ်ကျွန်တော်ဒီဝါပါတယ်ခင်ဗျာ very happy ကျွန်တော်ထပ်ဆော့မယ်အားလုံးဝိုင်းနေအောင်ဆော့တယ်ကျွန်တော်ဒီရ shiny နဲ့ဆော့ကောင်းတယ်နော်ဆော့ဟုတ်ပြီတက်ဟုတ်ပြီဘာကိုနေမယ်တော့ဘာကိုပဲထိုင်နေရတယ်ဟာစိတ်ကနေပြက်ကုန်ပြီဘာပဲထိုင်နေအတွိုင်းချီကပါရောက်ဟုတ်နော်ဘာကအရေးကြီးရဲ့ဓမီနေလို့မရတော့ဓမီလုံးပါဓမီဟာဓမီအော်ရဓမီမလာနဲ့ကိုမလာနဲ့ကိုမလာနဲ့ကိုမလာနဲ့အမေမပိတ်တော့ရဟာပါလေးလာပြီလို့စပတ်ကတော့ခင်ဗျာကျွန်တော်ထပ်ရှုံးတာဖြစ်ပါတယ်ဒါ Final Freddy 4ဆော့ကြပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ချီပါဆိုတယ်ကျွန်တော်ဆဲခြင်းနဲ့ဆဲပါကျွန်တော်ချီမှရတယ်ဟုတ်ပြီ6-9ပဲဆော့ဟိုကြည့်မယ်ဒီကြည့်မယ်ဒါနဲ့ကြည့်ဟိုကြည့်မယ်ဒီကြည့်မယ်Forty နဲ့ဟိုဒီနိုင်ရဟိုကြည့်မယ်ဒီကြည့်မယ်ဟိုကြည့်မယ်ဒီကြည့်မယ်ဟိုကြည့်မယ်လာပါမယ်အားရတော့ငါပါတိုင်ဟုတ်ပြီผมทำไม่ได้แบบโอเคโอ้ยไหมดีไหมเราจะอะไรเราต้องมาตัวครับไปโอเคไปอยู่ก่อนอย่าว่างาไทยเบียเซเนี่ยshit